Stay home. Idea for your family. မင်္ဂလာပါရှင်မဇ္ဈိမ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ရန်ကုန်တိုင်းဥရေချုပ်ဦးဟန်ထူးပါဝင်ကြားရေးဝန်ထမ်းတွေကိုပထမအကြိမ်စတင်ရုံးထုတ်ခဲ့ပါတယ်။မန္တလေးမြို့အတွင်းကရာဇဝတ်မှုထူပြောတဲ့နေရာတွေမှာ CCTV ကင်မရာတွေလုံခြုံရေးကင်းတဲ့တွေတိစောက်ပေးသွားတော့မယ်ဆိုတဲ့သတင်းတွေပါဝင်နောက်ဆုံးရသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးတော့မှာပါရှင်။ဟာတာတရုတ်ဆောင်အောင်ရဲထွေတိဆုံးမှုကိုအမှုရုပ်သိမ်းပေးဖို့လက်စားဆောင်ရွက်ခဲ့တဲ့ရန်ကုန်တိုင်းဥရေချုပ်ဦးဟန်ထူးပါဝင်တရားရေးဝန်ထမ်းတွေကိုပထမအကြိမ်စတင်ရုံးထုတ်ခဲ့ပါတယ်။ရန်ကုန်တိုင်းဒေသကြီးဥရေချုပ်ပါဝင်တရားရေးဝန်ထမ်းတွေကဟာတာတရုတ်ဆောင်အောင်ရဲထွေတိဆုံးမှုနဲ့ပတ်သက်ပြီးတန်တရားရှိသူဖြစ်ဆွဆွဲခံရသူတန်းထွအောင်ခေါ်တာကြီးပါဝင်၃ဦးစီကနေအရပ်ပလင်းနဲ့သိန်း900ကျော်လက်စားခဲ့တာကိုစစ်ဆေးတွေ့ရှိခဲ့တဲ့အတွက်အဂတိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ကတရားစွဲဆိုခဲ့တာပါဒီမှုနဲ့ပတ်သက်ပြီးရန်ကုန်တိုင်းဒေသကြီးဥရေချုပ်ဦးဟန်ထူးကကျပ်ငွေ350ဘလူးလေးပဲအရပ်ပလင်းတစ်လုံးအင်ကြီးတစ်ထည်ရန်ကုန်တိုင်းဒေသကြီးဥပရေရာရှိဦးသိန်းစော်ကကျပ်ငွေ350ရန်ကုန်အရှေ့ပိုင်းခရိုင်ဥပရေရာရှိဦးကုတ်ကိုလေးကကျပ်ငွေ330နဲ့ဂိုးလေးပဲအရပ်ပလင်းတစ်လုံးရန်ကုန်ရှေ့ပိုင်းခရိုင်ဒုတိယခရိုင်ဥပရေရာရှိဒေါ်တစ်တစ်ခင်ကကျပ်ငွေ330နဲ့ပါတိတ်လုံးကြီးတစ်ထည်ရန်ကုန်ရှေ့ပိုင်းခရိုင်တရားရုံးကဒုတိယခရိုင်တရားသူကြီးဦးအောင်ကြည်ကကျပ်သိန်း330နဲ့ရွှေပေါက်ကန်နယ်မြေစခန်းမှုရဲအုပ်ချစ်ကူကိုကကျပ်ငွေ330လက်စားခဲ့တာပါဒီလိုလက်စားခဲ့တာကိုအကတိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ကစစ်ဆေးတွေ့ရှိခဲ့တာကြောင့်ရန်ကုန်တိုင်းဒေသကြီးဥပရေချုပ်ဦးဟန်ထူးကိုအကတိလိုက်စားမှုတိုက်ဖျက်ရေးဥပဒေပုံမှန်55 56ပုံမှန်နှစ်ခုနဲ့အရေးယူထားပြီးကျန်သူတွေကိုတော့အကတိလိုက်စားမှုတိုက်ဖျက်ရေးဥပဒေပုံမှန်55နဲ့သူဝနနေမီရဲစခန်းမှာစက်တင်ဘာလ13ရက်နေ့ကအရေးယူထားတာဖြစ်ပါတယ်။အကတိလိုက်စားမှုတိုက်ဖျက်ရေးဥပဒေပုံမှန်55ရာထောင်ဒဏ်15နှစ်နဲ့ငွေဒဏ်ချမှတ်နိုင်ပြီးပုံမှန်56ကတော့ထောင်ဒဏ်10နှစ်နဲ့ငွေဒဏ်ချမှတ်နိုင်တယ်လို့သိရပါရဲ့ရှင်။မန္တလေးမြို့ရင်းကရာဇဝတ်မှုထူပြောတဲ့နေရာတွေမှာ CCTV ကင်မရာတွေလုံခြုံရေးကင်းကြဲတွေတည်ဆောက်ပေးသွားတော့မယ်လို့ပြောပါရယ်။ဒီအကြောင်းကိုတော့ဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ကပြောကြားခဲ့တာဖြစ်ပါရယ်။အောင်ကိုဦးကရိုက်ကူးပေးပို့ထားတာပါရှင်။ဒီကြောင်ရေးဆိုရင်ဒီရေးမိချမ်းရေးတွေကြောက်ရတဲ့ဒီကျူရီတော်ကိုလည်းလက်ရှိနေပါသေး။ကျွန်တော်စီတင်ပေးတဲ့နာမည်စုံနဲ့ရှိရတဲ့အားလုံးကကျူရီလက်ရှိနေပါသေး။အဲတော့ပြန်ဆုံးထူပြောတဲ့နေရာတွေမှာ CCTV ဆက်တက်ပါမယ်။ဒါလို့ Police Force နော်ကဲတဲ့ဒီဒီအတော့90လောက်ဆော့။အဲတော့ရဲတွေဆော့တာဘိုးရဲတွေမှာဖြစ်တဲ့ Police Force ကိုကျွန်တော်ဒီကြည့်နေတာပွားတယ်နော်ပွားပွားတယ်ဆိုတော့ Police Force အဲ့ဒီကျွန်တော်ဆောင်နေအကယ်လို့ရေးအကြောင်းလေးကိုဒီတောင်းလို့ရှိအလွယ်တောင်းနိုင်တယ်ရေးစကားငယ်ငယ်လေးဘူးပို့စပေါ်လို့ရှိတော့ကျွန်တော်ဆောင်ရည်ပါဖြစ်တယ်နောက်တစ်ခါဘာပြောချင်တယ်ဆိုလို့ရှိရင်ဒီရာကကျွန်တော်တက်နိုင်တယ် sustain ဖြစ်အောင်ဆောင်ရည်တယ်အဲကြောင့်ဒီကိစ္စနဲ့ပတ်သက်ပြီးဆိုရနော်တက်နိုင်တာဆောင်ရည်မြင့်တယ်ဆိုတော့ဖြစ်စေပါကြည်ရင်အသေးစားလက်စားစီးပွားရေးလုပ်ငန်းတွေကိုဖွံ့ဖြိုးတိုးတက်ဖို့ရည်ရွယ်ပြီးနိုင်ငံတော်အစိုးရနဲ့ပြည်ပနိုင်ငံတွေကချင်းငွေကူညီပေးနေပေမဲ့လည်းချင်းငွေမူဝါဒအချို့ကြောင့်အသေးစားလက်စားစီးပွားရေးလုပ်ငန်းရှင်အများစုဟာချင်းငွေရရှိနိုင်ဖို့ခက်ခဲနေကြပါတယ်။ဂျိုက်ကာနဲ့မြမစီးပွားရေးဘဏ်ကနေချင်းငွေရယူမဲ့လုပ်ငန်းရှင်တွေအနေနဲ့အစိုးရကသတ်မှတ်ပေးထားတဲ့စီးမျဉ်းစည်းကမ်းတွေနဲ့ကိုက်ညီမှချင်းငွေရရှိနိုင်တာကြောင့်အမခန့်ပစ္စည်းသတ်မှတ်ချက်မပြည့်စုံသူတွေအနေနဲ့ကတော့ခက်ခဲမှုတွေရှိနေသေးပါပဲ။ဒါကြောင့်သက်ဆိုင်ရာဝန်ကြီးဌာနစီးပွားရေးပညာရှင်အသင်းအဖွဲ့စည်းတွေနဲ့လုပ်ငန်းရှင်တွေကိုတည်တင်းတော့ဟန်ထူးစော်ကတွေ့ဆုံမေးမြန်းချပါရရှင်။ဂျိုက်ကာနဲ့မြန်မာစီးပွားရေးဘဏ်မှချင်းငွေရယူမဲ့လုပ်ငန်းရှင်တွေအနေနဲ့အစိုးရကသတ်မှတ်ပေးထားတဲ့စီးမျဉ်းစည်းကမ်းတွေနဲ့ကိုက်ညီမှသာချင်းငွေရရှိနိုင်တာကြောင့်အာမခံပစ္စည်းသတ်မှတ်ချက်မပြည့်စုံသူတွေအနေနဲ့ကတော့ခက်ခဲမှုတွေရှိနေခဲ့ပါတယ်။အေယာယူတိုင်းဒေတာကြီးမှတော့ SME ချင်းငွေလျှောက်ထားသူ400ကျော်ရှိတဲ့အနေနဲ့မြန်မာစီးပွားရေးဘဏ်ချင်းငွေရရှိသူတဦးသာရှိနေပြီးချင်းငွေမရရှိသူတွေဟာအများအားဖြင့်အပေါင်းပစ္စည်းမြေယာပိုင်ဆိုင်မှုမပြည့်စုံတာကြောင့်လို့တာဝန်ရှိသူတို့ကခုလိုပြောပါတယ်ဆိုတော့ MVB ကိုထောက်ကညပြရတယ်ထောက်ကညပြတာဆိုရင်လေးဘူးဆိုလို့ရှိရင်စုပေါင်း490ကျော်သွားပြီပေါ့နော်ကျော်သွားတယ်မပြေးလိုက်တယ်ပြီးတဲ့အခါမှာသို့တော်လည်းဘူးချိန်တော့ကျွန်တော်တို့အဲ့ဒီလိုမျိုး
ကျွန်တော်အမီးပီယာနေပြီးတော့သူခရက်ဒီယာရရှိတာပေါ့။အာရှိမှာ။ပေါင်ပစ္စည်းတွေဘယ်လိုမအောင်နော်။တော်တော်လေးအမြင်ကြီးရဲ့ကိစ္စတွေ၊ဒါတွေဆိုတဲ့ကာလကျွန်တော်တို့ရှိမှာကျတော့အမြင်ကြီးရဲ့အစင်းသင်းဖြစ်သေးတာလည်းအများကြီးပဲ။ဆိုတော့အဲ့ဒီပတ်စံတော့အဲ့လိုဖြစ်တယ်။အဲ့လိုဖြစ်နေတာကိုဒီပြီးတော့ကျွန်တော်တို့လည်းတော့ချင်းဝင်ရအောင်။ချင်းဝင်ရတဲ့ကွာနေသေးတယ်။ဒါတွေလုံနို
ဒီပေါ့မရှိတာတွင်ねဖွေမြို့မှုနှောင်းနေနေတဲ့ပြည်နယ်တွင်မှာအောက်ကအိမ်မဟုတ်တဲ့တတအိမ်အများစုရှိနေတာကြောင့်အဲ့တမ်းမီချင်းွေအာမခံမြင်းနဲ့အစအုပ်အမျိုးသားတတ်မှတ်ချက်ရချင်းွေမရရှိနိုင်ပါဘူးချင်းွေကိုရှောက်ထားခဲ့ပေမဲ့အာမခံပြရမယ့်အိမ်ကမိသားစုအိမ်ဖြစ်နေပြီဖိုးလက်ထက်ခဲ့တဲ့ကအမိမပြောင်းထားတာကြောင့်ချင်းွေမရရှိခဲ့ဘူးလို့ပတိန်မျိုးကနှစ်တရာကျော်ပတိန်ထီလုပ်င
ตัวนั้นเนี่ยแบบว่าช่วยซาดูช่วยซาเนี่ยไม่อะลงว่าเปล่าลงไม่อะว่าตัวนั้นพูดเนี่ยดีเองแค่เนี่ยภาษาลูกจริงตัวนั้นพูดเนี่ยมันตัวนั้นพูดเองเนี่ยแบบว่าตัวนั้นเปล่าลงไม่ใช่ตัวนั้นประมาณเนี่ยแต่มีท่าที่เอาเนี่ยปัตตาใส่เนี่ยจะนั่นอยากเป็นตาใส่เนี่ยผมก็ไม่รู้ท่าแต่เมื่อกูเนี่ยสมัยเจ้ากูจะนั่นเดียวกันสิแต่จะนั่นเดียวเลิกกันจะกูเนี่ยจะบอกดูเองเลิกกันแต่เมื่อกี้เองเนี่ยนั่นเนี่ยเปล่าตั
ကျွန်တော်ကတော့ဒီကနေ့ကျွန်တော်ရဲ့ဒီအရေးအကြံကြီးအတွက်ခေါ်တဲ့ဒီမှာကျူးတင်ကြတယ်ဆိုတော့အမ်ဗီဒီယိုထွက်ပါတယ်သူထွက်ပြန်တူးကုန်နေလဲဖုန်းနဲ့အားလုံးကျွန်တော်ရှိရကြတယ်နှစ်ပေါင်း100ကျော်တဲ့ဖုန်းနဲ့တော့လာလေးလာကြတယ်အဲ့တော့ကျွန်တော်ဒီတက်မှာတူးတဲ့ရှင်အောင်းမြင့်ရှင်တယ်ကျွန်တော်လူတွေရှယ်ရုံးလုပ်ရှင် ချင်းဝေတုံမြူတက်မှတ်ချက်ရဂျာကာမဆက်ပစ္စည်းအတွက်ရှင်းဆိုင်ရကနှုံးလုပ်ငန်းလက်ပတ်ငွေ20000ကျောင်းစီတက်မှတ်ထားပါတယ်အခုလိုဆက်ပစ္စည်းဝယ်ဖို့ရဂန်နှုံးများစွာတက်မှတ်ထားတာကြောင့်ဆက်ပစ္စည်းအပြည့်စုံရှိနေပြီလုပ်ငန်းလက်ပတ်ဖို့ငွေလိုအပ်နေတဲ့လုပ်ငန်းရှင်တွေအတွက်အခက်အခဲများစွာဖြစ်နေတယ်လို့သိရပါတယ်အနုပညာသတင်းကိုဆက်လက်တင်ဆက်ပေးကြပါတယ်တာမန်လူလို့အမည်ပေးထားတ
lo name pi tha de tee tan shin di ban ye dogor the series evan maysat pwe ko satay ma 25 yan ni ga orchid hotel ma phi lo kai ba de ai tee series ma tshin a pauk paw 10 pauk pa win pi do tshin myu sa ri ga ro blog ko a che kan tha de tshin myu sa ri phit de lo di ban ga byo ba de belo le so di dogor khwe le ya ro chano aim map bo no ho thauk pho ga ro sai ku ra ro ja ye bo aku ma akong le bo phit da တာမန်လူရဲ့မှာကိုတခြင်းကဆယ်ဘုတ်ပါပါပဲအဓိကရော့ကိုအခြေခံထားတာပါရော့အချို့တွေများပါတယ်တဲ့အပြင်သားရတော့တိတ်မပါပါတိတ်တန့်ရှင်ဒီပိုင်းဟာတာမန်လူဆိုတဲ့နာမည်ကိုကြိုက်နေတက်တာကြောင့်တကူရောသေးစရီအဘမှာနာမည်ပေးရတာဖြစ်တယ်လို့ဆိုပါတယ်အဲတာမန်လူဆိုတဲ့ဟာဘယ်လိုပေးဖြစ်လဲဆိုတော့ဒီတခြင်းကိုရေးလာတဲ့ညီငယ်လေးကကျွန်တော်နဲ့တည့်ရပါတော့စတူဒီယိုမှာဟိုညာဆယ်နိုင်ခွဲလ
ဒီတစ်ချင်းကိုကျွန်တော်တစ်ချင်းသူဒီညလေးတေးဆရာလေးကျွန်တော်ပြရတယ်ဒီတစ်ချင်းကဘယ်လိုလုပ်ရင်ဘယ်လိုဖြစ်မယ်ဆိုတော့ကျွန်တော်တမ်းမြင်နေတယ်အဲ့တဘောလေးပါအဲ့တော့ဒီတစ်ချင်းလေးကိုဒါမှန်လူလေးကိုပေါ့နော်အရင်လဲကြိုက်နေတဲ့တပါပါတယ်အဲ့အတွက်တိုက်တဲ့ပေးပြတာလည်းပါပါတယ်တာမန်လူသေးစရီကိုစတေမန်၂၉ရင်းကစတင်ပြီးတော့ဒက်ဆမ်မျူစစ်ပရိုဒက်ရှင်ကနေတနင်္ဂနွေနေ့
ကျွန်တော်အမ်ယူနိုက်တက်ကော်လရှင်ဗော်လူ1 2ဖြစ်နှစ်ခွေထွက်ရှိသွားမယ်လို့သိရပါတယ်။ပြည်ဖြိုးကတင်ဆက်ပေးမှာပါရှင်။နမကြီးဒေသရှင်များစွာပါဝင်တည်ဆိုထားတဲ့အမ်ယူနိုက်တက်ကော်လရှင်တေးစီရီနှစ်ခွေမိတ်ဆက်ပွဲကိုရန်ကုန်မြို့အော်ကစ်ဟိုတယ်မှာပြုလုပ်ခဲ့ပါတယ်။ဒီတေးစီရီကိုအမျိုးသားဒေသရှင်များနဲ့အမျိုးသမီးဒေသရှင်များခွဲပြီးအမ်ယူနိုက်တက်ကော်လရှင်ဗော်လူ1 2ဖြစ်
ပြောတဲ့ဟိုပုံစံမျိုးစုံအများကြီးလဲဟိုဘယ်လိုပြောမလဲဝယ်ယူအားပေးပြီးတော့နားစင်ညာမယ်လူတွေအတွက်လဲဟိုတကယ်တချင်းကောင်းနေအားလုံးပေါ့ဟိုတဝိုင်းနားစင်ခံစားရမှာဖြစ်သလိုအာပြီးတော့တခွေတည်းမှာလည်းပေါ့နော်ယောက်ျားလေးကောင်းမိန်းကလေးရောအဲ့လိုမျိုးတန်တန်စီပါဝင်ထားတဲ့အတွက်ကြောင့်မလို့ကဲယောက်ျားလေးတချင်းပဲနားစင်ခြင်းနဲ့ချိန်ကြရင်လဲယောက်ျားလေးခွေနားထောင်လို့ရသလိုမိန်းကလေးတချင်းနေနားစ
Lidong, Zwebi,
ကျော်စင်မင်းထက်မွန်အမ်ဇော်ရင်ဇော်မင်းဦးနေမင်းအေကီရှိန်ဝေးဤရဲရဲတဒန်နဲ့ဂျူနီယာချစ်ကောင်းတို့ကတီဆိုထားပြီးဒီတချင်းငွေကိုစတင်မလ29ရက်နေ့မှထွက်ရှိမှာလည်းဖြစ်ပါတယ်ဒီနေ့အင်ဂျက်က main ခွေထဲမှာပါတယ် M United collection ချက်အဲ့တော့အခွေကနှစ်ခွေပေါ့နော် volume 1 and 2ပေါ့ဆိုတော့အယောက်ျားလေးခွေထဲမှာအင်ဂျက်မောင်လေး junior ချက်ကောင်းလည်းပါတယ်ဆိုတော့အဲ့တော့သူနဲ့တူတူအင်ဂျက်တို့ဒီနေ့ပွဲတက်လာတာပေါ့ဆိုတော့အင်ဂျက်ကတော့ guitar dan 40ချင်းလေးတစ်ပုတ်ပါတယ် single ကပေါ့နောက်ပြီးတော့အတွဲတွေအနေနဲ့လည်းပါတယ်အတွဲအနေနဲ့ group sound လေးတစ်ပုတ်ဖြစ်တယ် handy birthday ဆိုချင်းလေးရယ်အမတ်တရားဒဏ်ရာဆိုချင်းလေးရယ်အဲ့ထဲမှာလည်းပါထားတယ်ဟုတ် M United collection volume 2မှာအမျိုးသမီးတေးသန့်ရှင်များဖြစ်ကြတယ်ချန်ချန်အင်ချစ်ကင်းစစနိုင်လိမ်မွန်ဒီဂေဂေဝိုင်းလီရွယ်ရွယ်ဝိဤထက်ကေကေမိုးကျူဝဲနေထထမြအောင်တို့ကတည်ဆိုထားတာဖြစ်ပြီးအော်တိုဘာလမှာထွက်ရှိမှာလည်းဖြစ်ပါတယ်ခင်ဗျာအကစားသတင်းကိုလည်းတင်ဆက်ပေးခြင်းပါတယ်ကမ္ဘာအကောင်းဆုံးဘောလုံးသမားဆုကိုခရစ်စတီယာနိုရော်နယ်ဒိုနဲ့မက်ဆီတို့ကဆယ်စုနှစ်တစ်ခုကြာဆုံးမထားပါတယ်ဒီနှစ်မှာတော့လူကာမိုဒရစ်ကအဆုံးသတ်ပေးလိုက်ပြီဖြစ်ပါတယ်ကမ္ဘာဘောလုံးဖွဲ့ချုပ်ဖီဘာကကြီးမူးကျင်းပတဲ့The Best FIFA Football Awards ကြီးမြင့်ပွဲအခမ်းအနားကိုစက်တင်ဘာလ24ရက်နေ့ကလန်ဒန်မြို့မှာကျင်းပခဲ့တာဖြစ်ပါတယ်။2018ကမ္ဘာအကောင်းဆုံးဘောလုံးသမားဆုရမိုဒရစ်ဟာပြီးခဲ့တဲ့လက UEFA ကကြီးမြင့်ခဲ့တဲ့2018ရာသီအတွက်အကောင်းဆုံးဘောလုံးသမားဆုကိုလည်းစုကူးရယူနိုင်ခဲ့သူဖြစ်တယ်လို့2018ကမ္ဘာဖလားပြိုင်ပွဲရဲ့အကောင်းဆုံးကစားသမားဆုဂိုရန်ဘောကိုလည်းပိုင်ဆိုင်ခဲ့သူဖြစ်ပါတယ်။Real Madrid နဲ့ Croatia ကွင်းလယ်ကစားသမားဟာ club အသင်းနေနဲ့ Real အသင်းက300သီးဆက် Champions League ဆုဖလားဆုတ်ခူးခဲ့ရမှာအသင်းရဲ့အဓိကကစားသမားဖြစ်ခဲ့တယ်လို့နိုင်ငံအသင်းနေနဲ့ကမ္ဘာဖလားပြိုင်ပွဲမှာ Croatia အသင်းကိုလည်းပထမဆုံးအကြိမ်ဖြစ်ဘောလုံးပွဲအထိပို့ဆောင်ပေးခဲ့ပါတယ်။ Modric ဟာအကောင်းဆုံးဘောလုံးသမားဆုအတွက်ပြိုင်ပွဲများဖြစ်တဲ့ Ronaldo နဲ့ Salah တို့ကိုကျော်ဖြတ်ပြီးရရှိခဲ့တာဖြစ်ပါတယ်။Modric ကသူ့အဖို့တရားသည်ဟာမယုံနိုင်စရာကောင်းတဲ့ယာသည်တစ်ခုဖြစ်ပြီးဘဝမှာအကောင်းဆုံးယာသည်တစ်ခုဖြစ်ကြောင်းတဦးချင်းစုတွေကိုရယူနိုင်ခဲ့တဲ့အတွက်ဒီအောင်မြင်မှုတွေအတွက်အလွန်ဂုဏ်ယူမိပြီးအမြဲတတိယနေမှာဖြစ်ကြောင်းပြောသွားခဲ့ပါတယ်။အကောင်းဆုံးကစားသမားဆုမဲခွဲရလဒ်တွေကတော့ Modric ကမဲဆုစုပေါင်း 29.5 ဂိုင်းနှုန်းရရှိခဲ့ပြီးပြိုင်ဘက်တွေဖြစ်တဲ့ Ronaldo က 19.8 ဂိုင်းနှုန်းနဲ့ဒုတိယဆာလာကမဲ 17.2 ဂိုင်းနှုန်းနဲ့တတိယနေရာမှာရရှိခဲ့ပါတယ်။အကောင်းဆုံးနီးပြားဆုကိုပြင်သစ်လက်ရွေးစင်အသင်းကိုကမ္ဘာဖလားချန်ပီယံရရှိအောင်ဦးဆောင်ပေးနိုင်ခဲ့တဲ့နီးပြ Dust Champ ကရရှိခဲ့ပါတယ်။အကောင်းဆုံးမျိုးသမီးဘောလုံးသမားဆုကိုတော့ဘရာဇီးဝိုင်းရဲ့တိုက်စင်မှုမာတာကရရှိခဲ့ပြီးအကောင်းဆုံးကုသမားဆုကိုနွေရာသီပြောင်းရွှေ့မှာရီယယ်အသင်းစီရောက်ရှိခဲ့တဲ့ချဲလ်စီကိုသမားဟောင်းကော်တိုရစ်ကရရှိခဲ့ပြီးအကောင်းဆုံးတွင်ဂိုးစုကိုတော့ဆာလာကအေဗာတန်နဲ့ပွဲမှာတွင်ယူခဲ့တဲ့ဂိုးနဲ့ရရှိခဲ့ပါတယ်။ဒါပေမဲ့သူတို့နှစ်ဦးဟာကမ္ဘာအကောင်းဆုံးအသင်း FIFA Fit Pro World 11ဆိုရင်မှာပါဝင်ခဲ့ခြင်းတော့မရှိခဲ့ပါဘူးရှင်။နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးကြပါရစေ။အိန္ဒိယနိုင်ငံမြောက်ပိုင်းမှာပြီးခဲ့တဲ့ရက်ပိုင်းကအကြီးအကျယ်မိုးများပြီးရေလွှမ်းမိုးမှုတွေဖြစ်ပေါ်ခဲ့ရမှာတော့ကားတွေပါရေထဲမျောပါတဲ့အထိအခြေအနေဆိုးဝါးခဲ့ပါတယ်။စပ်တင်ဘာလ23ရက်နေ့ကနိုင်ငံမြောက်ပိုင်းဟီမာချယ်ပရာဒက်ရှ်ပြည်နယ်မနာလီမြို့မှာမိုးကြီးကျယ်ရွာပြီးရုတ်တရက်ရေလွှမ်းမိုးမှုဖြစ်ပေါ်ပြီးခီးသည်တင်ဘတ်စကားတစ်စီးရေထဲမျောပါသွားခဲ့တာကိုရုတ်တံတစ်ခုမှတွေ့ရှိခဲ့ရပါတယ်။ရေထဲမျောပါသွားတဲ့ဘတ်စကားမှာတော့လူတဦးတယောက်မှမပါသွားဘဲဘေးကင်းခဲ့ကြတယ်လို့သိရပါတယ်။အခြားသတင်းတရက်ရတော့နိုင်ငံမြောက်ပိုင်းကဂျမ်မူးနဲ့ကက်ရှမီးယားဟီမာချယ်ပရာဒက်ရှ်နဲ့ဟာယာနာပြည်နယ်တွေမှာရေကြီးမှုမြေပြိုမှုတွေဖြစ်ပြီးလူနည်းဆုံး12ဦးလောက်သေဆုံးသွားတယ်လို့သိရပါတယ်။ဒါပြင်ပန်ချက်ပြည်နယ်မှာလည်းအနည်းအောင်ဆက်တတိပေးချက်တွေထုတ်ပြန်ထားရတယ်လို့သိရပါတယ်ရှင်။စပ်တင်ဘာလ24ရက်နေ့ကဟောင်ကောင်မြို့ပေါ့ဖူလန်ရွာမှာစောင်းဦးရာသီပွဲတော်ကိုစီကားတိုက်မြိုက်စွာကျင်းပခဲ့ပါတယ်။ဒီရိုးရာပွဲတော်မှာတရုတ်နဂါးတွေရိုးရာတိုင်းအကတွေနဲ့ဖျော်ဖြေတင်ဆက်ခဲ့တာဖြစ်ပါတယ်။ဒါအပြင်တရုတ်နဂါးတွေကိုတကားပေါက်တွေရှိမှကပြဖြောပြစေတာကကံကောင်းစေမဲ့အပြင်စံမာရေးလည်းကောင်းမွန်စေတယ်လို့ဒေသခံတွေကယူဆထားကြတာဖြစ်ပါတယ်။ Mizzima TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးကြတာဖြစ်ပါတယ်။ဆက်လက်ပြီးအစီအစဉ်ကောင်းတွေကိုကြည့်ရှုပေးကြပါရှင့်။ကျမတို့ကစ္စနာပါ။ပရိသတ်များအားလုံးစိတ်ချမ်းသာခြင်း၊ကိုယ်ဤချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါသည်ရှင်။
Mizzima Media ကနေတင်ဆက်နေတဲ့နိုင်ငံရေး၊စီးပွားရေး၊လူမှုရေးစတဲ့ပြည်တွင်းသတင်းတွေကို SMS ကနေနိုင်စေရယူနိုင်ပါပြီ။ Telino Sync အသုံးပြုသူတွေအတွက်6611ကို SMIZ on လို့ပေးပို့ရယူလိုက်ပါ။